ငယ်ချင်းတွေအားလုံးကိုပြန်လည်ကြိုဆိုလိုက်ပါတယ်အခုဒီဗီဒီယိုမှာတော့ကျွန်တော်တို့ရေစကလာဗျူကိုစတင်ပြီးတော့ကျွန်တော်တို့ရေးတော့မှာဖြစ်ပါတယ်အဲ့ဒီတော့ရေစကလာဗျူကိုကျွန်တော်တို့ရေးမှာဖြစ်တဲ့အတွက်ကြောင့်မလို့ဘာလို့အပ်မလဲဆိုတော့အရင်ဆုံးရေစကလာဗျူ library add ထားဖို့လိုအပ်ပါမယ်ဒါကြောင့်မလို့ module dependency ထဲမှာအခုကျွန်တော်ကရေစကလာဗျူလေးကိုထည့်ပြီးသားပြီးပြီးတော့လို့ရှင်ဒီပုံမှာပြထားတဲ့အတန်းလေးပေါ့နော်ခက်ဗျူးလေးလေးကျွန်တော်တို့သုံးမယ်ဆိုတော့ကျွန်တော်ခက်ဗျူးလိုက်ဗီလေးလေးကျွန်တော်ထည့်ပေးထားတယ်ပေါ့နော်အဲကျွန်တော် recycler view နဲ့ခက်ဗျူးကိုကျွန်တော်တို့ရဲ့ဒီ library dependency မှာတွားပြီးတော့ထည့်မယ်အရင်ဆုံးပေါ့နော်အရင်ဆုံးသူ့ရဲ့ library လိုအပ်ပါမယ်ဘာလို့ဆိုကျွန်တော်တို့ recycler view ရေးမှာဟုတ်โอเคဒါဆိုလို့ရှိရင်ကျွန်တော်တို့ main တွေမှာ recycler view တွားပြီးတော့ရေးလိုက်ကြအဲကျွန်တော် recycler view သုံးမှာဖြစ်တဲ့အတွက်ကြောင့်ကျွန်တော် recycler view ကျွန်တော်ခေါ်ရမယ် match bearer match bearer id okay ကျွန်တော်နဲ့ရှင်ဆန် okay ဒါဆိုလို့ရှင်ကျွန်တော် recycler view ရပြီဆိုလို့ရှင်ရင်တော့ zone ချင်ရ zone အချက်မရပါဘူးsystem prefer run နေကဒါပဲမြင်ရမှာ okay ဒါဆိုလို့ရှင်ကျွန်တော် recycler view ကိုကျွန်တော်ဒီမှာလိုက်ပြီးတော့ထောင်းမယ်Okay, here. Recycler view ဆိုမှာ find by id roid.recycler view. Okay. ဒါဆိုလို့ကျွန်တော် recycler view ရပြီ။ recycler view ရပြီဆိုလို့ကျွန်တော်တို့နောက်ထပ်အရင်ဗီဒီယိုမှာရှင်းပြခဲ့တဲ့အတိုင်းပါလို့မလဲဆိုတော့ updater တစ်ခုလိုအပ်ပါမယ်။ recycler view updater. အဲ့ကြတော့အခုကျွန်တော် tutorial အနေနဲ့ဒီပုံစံလေးကျွန်တော်တို့ create လုပ်မယ်ပေါ့နော်။ Okay. ဒါဆိုလို့ရှင်ကျွန်တော် recycler view updater ကျွန်တော်စာရေးတော့မယ်။ stamp my recycler updater ပါနော်အဲ့တော့ तू က recycler view updater ကအဓိကပြပါဟို instant လောက်ရမလဲဆိုတော့ဒီ updater ပါနော် recycler view ရဲ့ updater ကိုကျွန်တော်တို့ instant လောက်ရမှာဖြစ်ပါတယ်အဲ့တော့ तू ရဲ့ updater ရေးတဲ့အထင်မှာဒီမဲ့ तू ရဲ့ဒီ parameter ပါနော် तू parameter တော့မဟုတ်ဘူး item မှာတစ်ခါတည်း view holder class ကိုရေးလို့ရတယ်လို့ view holder class ကိုတခြားနေရာမှာရေးပြီးတော့မှခေါ်တုံးနေရတယ်အဲ့တော့ကျွန်တော်ကအခု view holder ကိုဒီမဲ့တစ်ခါတည်းရေးလိုက်မယ်ပါနော်လို့တခါလေးရေးမယ်ဆိုလို့ရှင် my recycler updater. ဥပမာ my view holder ဆိုဒါကိုကြည့်တဲ့နာမည်ပေးလို့ရ view holder class ပေါ့နော်အဲ့တော့ကျွန်တော်ရှင်ရှေ့ရဲ့ဗီဒီယိုမှာပြောခဲ့သလိုပဲဒီ recycler view updater မှာနောက်ထပ် view holder class တစ်ခုလုံးမယ်ဆိုတာကျွန်တော်တို့ပြပြခဲ့တယ်အဲ့တော့ကျွန်တော်အခု my view holder ဆိုတဲ့ class file တစ်ခုစောင့်မယ်ပြီးတိုင်းသူက view holder class ဖြစ်တဲ့အတွက်ကြောင့်မလို့ recycler view ရဲ့ view holder ကိုကျွန်တော်တို့ instance လုပ်ရမှာဖြစ်ပါတယ်အဲ့တော့ဒါဆိုရင် view holder class လေးလည်းရသွားပြီဆိုတော့ဒီမဲ့သူ့ရဲ့ default enumeration လောက်ရမယ် method တွေကိုကျွန်တော် enumerate လုပ်လိုက်မယ်ပေါ့နော် okay ဒါဆိုလို့ရှင်သူ့ရဲ့ format လေးကတော့ဒါလေးပဲအဲ့တော့ဒီထဲမှာဒါကတော့ recycler view holder class တစ်ခု my view holder ဆိုတော့ကိုယ်ကျတဲ့နာမည်ပေးလို့ရတယ်ပြီးရင်အဲ့ဒီအကောင့်လေးက class တစ်ခုအနေနဲ့တည်ဆောက်သွားပြီးတော့မှ view holder class ဖြစ် view holder class ဖြစ်ရမှာဖြစ်တဲ့အတွက်ကြောင့်မလို့ recycler view ရဲ့ view holderကျွန်တော်တို့ရဲ့ instant လုပ်ပေးရမှာဖြစ်ပါတယ်။ဒါတူလို့ရှိရင် updater ရေးတဲ့မှာ view holder class လည်းရပြီဆိုတော့ holder object တွေကိုကျွန်တော်တို့လုပ်လို့ရပြီ။အဲကြတော့ကျွန်တော်တို့ဘာလုပ်မလဲဆိုတော့ဒီ recycler view updater ရဲ့ implementation ပေါ့နော်။ဒီ method လေးတွေကိုကျွန်တော်တို့တစ်ချက်ချင်းပို့တော့လိုအပ်ပါအောင်ပေါ့နော်။အဲတော့ get item count ဆိုတာဘာလဲဆိုတော့ကျွန်တော်တို့ဒီ recycler view ထဲမှာပြမယ် item အရေအတွက်ကိုပြောတာပါ။အဲကြတော့ကျွန်တော်တို့က10လို့ပြီးရင်သူက loop 10ကပတ်ပြီးတော့say chain သူလောက်သွားမှာပေါ့နော်အဲ့တော့ကျွန်တော်တို့က9ကဥက9ခုပြကြနေဆိုလို့ရှင့်9လို့ထည့်ပြရမယ်10ခုပြကြနေဆိုရင်10ပေါ့နော်ပြီးသွားရင် on create view holder ဆိုတာဘာလောက်တာလဲဆိုတော့အစွန်က holder object လေးတွေကို holder object နဲ့ပတ်သက်တဲ့ဒီ holder object ကိုပြမယ် UI ပေါ့နော် layout ကိုကျွန်တော်တို့ခေါ်ပေးရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကအခုဒီကောင်လေးပေါ့နော်ဒီလိုဒီဇိုင်းလေးပြချင်တယ်ဆိုတော့ကျွန်တော်တို့ဒီလိုဒီဇိုင်းလေးဖန်တီးထားရမယ် layout file လေးစောက်ရမယ်ပြီးတော့မှ base theme ခေါ်ရမှာလဲဆိုတော့ဒီ on create view holder ဆိုတဲ့ method ထဲမှာအဲ့ဒီ layout file ကိုခေါ်ပေးရမှာဖြစ်ပါတယ်ပြီးလို့ရှိရင်အဲ့ဒီဒီ on create view holder ရဲ့ return type ကဘာလဲဆိုတော့ဒီမှာကျွန်တော်တို့စောက်ထားတဲ့ holder class ပါဘာလို့လဲဆိုတော့ဒီကောင်က holder object ကိုဒီကျွန်တော် holder object ဆိုတာကဒီကပြကျွန်တော်တို့ပြမယ် layout file လေးပေါ့နော်အဲ့ဒီ layout file လေးကို inflate လုပ်ပြီးတော့မှအဲ့ view holder view holder class ထဲကို parameter အနေနဲ့အဲ့ဒီ view ကိုထည့်ပေးလိုက်တာအဲ့ကြတော့သူရ return name ကဒီမှာကျွန်တော်တို့စောက်ခဲ့တဲ့ main view holder ပေါ့နော်အဲ့ထဲမှာကျွန်တော်တို့ဘာထည့်ပြောင်းဒီ main view holder အဲ့ချိန်မှာတစ်ချက်သွားကြည့်လိုက်တဲ့အချိန်မှာသူရ constructor ကဘာကိုလက်ခံတာလဲဆိုတော့ view ကိုလက်ခံတာအဲ့ကြတော့ကျွန်တော်တို့ဒီ main view holder ကို
ဆောက်လိုက်တဲ့အချိန်မှာကျွန်တော်တို့ပါရာမီတာတွေနဲ့ဘာထည့်ပြရမလဲဆိုတော့ကျွန်တော်တို့ပြမယ် DUI လေးကို DUI လေးပေါ့နော် ဒီ layout file လေးကိုကျွန်တော်တို့ဒီ view holder plus ထဲကိုထည့်ပေးလိုက်ရမှာဖြစ်ပါတယ်။ပြီးတော့မှနောက်ဆုံးလုပ်လို့တာဘာလို့ဆိုတော့ on-bind view holder ဒီထဲမှာ data လာပြီးတော့ဘိုင်းတာပေါ့နော်။ကိုပြခြင်းတဲ့ data တွေကိုဘိုင်းပေးတာဖြစ်ပါတယ်။ကဲအဲ့ဒါဆိုရင်အဓိကပြဒီ adapter လေးကိုအနည်းချိုးလိုက်မယ်ဆိုလို့ရှိရင်ဒီ recycler view adapter ကအဓိကပြဒီ recycler view ရဲ့ adapter ကို extend လုပ်ရမယ်ပြီးတော့လို့ရှိရင်သူ့ရဲ့ဒီ default enumeration method အနေနဲ့၃ခုရှိတယ် guide count on create view holder နဲ့ on bind view holder ပါနော်ပြီးရင်ကျွန်တော်တို့ holder class တွေကို manage လုပ်မယ် view holder class တခုရှိမယ်ကဲဒါဆိုလို့ရှိရင်အဓိကပြအဲသူ့ရဲ့အလုပ်လုပ်ပုံကတော့အရင်ဆုံးပေးရလာမလဲဆိုတော့ guide count ကနေသူကစလာမယ်ဥပမာကျွန်တော်တို့10ပေးထားရင်10ချင်းသူ loop up မယ်ပေါ့နော်အဲ့တော့ပထမဆုံးအရင်ဆုံးလုပ်မှာကဒီ guide item count ကနေပထမဆုံးတစ်ချိန် loop up မယ်ပြီးသွားရင် on create view holder ကိုလာပြီးတော့ပြမယ် view လေးကို layout file ကိုခေါ်တယ်ခေါ်ပြီးတော့ mind view holder တဲ့ဆိုတော့ကျွန်တော်တို့ရဲ့ view holder class တွေကို parameter အနေနဲ့အဲ့ဒီ layout file တွေကိုထည့်ပေးလိုက်တယ်ပြီးတော့မှအဲ့ဒီ layout ဒီ view holder class object တွေမှာဘာတွေလုပ်မလဲဆိုတော့ကျွန်တော်တို့ id ထောက်ကြချီတာထောက်မယ်ဘာလို့ကျွန်တော်တို့အသုံးပြုမဲ့ဒီ design ဘောเนาะ layout file လေးရဲ့ id ထောက်ကြချီတာထောက်မယ်ပြီးတော့မှနောက်ဆုံးဘာရောက်မလဲဆိုတော့ on bind view holder ထဲမှာအဲ့ဒီ view holder class ထဲမှာရှိတဲ့ layout file လေးတွေကို data လမ်းပြီးတော့ bind မှာโอเคถ้าဆိုလို့ရှိရင်ကျွန်တော်အခုဒီ recycler view adapter လေးကိုလည်းရှင်းပြပေးသွားပြီဆိုတော့ကျွန်တော် recycler view နဲ့ integrate လုပ်တော့မယ်โอเคถ้าဆိုလို့ရှိရင်ကျွန်တော်ပြမှာကကျွန်တော် from list data လေးပြမယ်ပေါ့နော်ဥပမာ string ဆိုပြီးတော့มาโอเคကျွန်တော်ရဲ့ front list ကိုပြရမှာပေါ့နော်။ဒါဆိုတော့ကျွန်တော်ဒီမှာ updater လေးတခုကျွန်တော်ပြန်ခေါ်လိုက်မယ်။ recycler updater ဆိုပြီးတော့မှ updater ပြီးသွားရင်ဘာလုပ်မလဲဆိုတော့ updater ဆိုပြီးတော့မှကျွန်တော် new my recycler updater item ကိုပါထည့်ပေးမလဲဆိုတော့ကျွန်တော်ရဲ့လက်ရှိ gardens context ရေးပြီးသွားရင်ကျွန်တော်ပြမယ်ဒီ front list ပေါ့နော်။အဲ့ဒီ front list data ကိုကျွန်တော် parameter တွေနဲ့ထည့်ပေးလိုက်မယ်။ Okay ။အဆိုတော့အဲ့ဒါတမန်ပြောဆို constructor မရှိလို့အဲ့ဒါကျွန်တော်တို့က constructor တွားပြီးတော့စောက်လိုက်မယ်။ဒါဆိုလို့ရှိရင် context counter string array ဟုတ်တယ်။ဒီကရင် data ပါနော်။ Okay ။ဒါဆိုရင်အဲ့ကောင်လေးကိုကျွန်တော်လက်ခံပါနော်။အဲ့တော့ updater ထဲမှာသုံးဖို့အတွက် Okay this dot context ဆိုပြီးတော့မှာ id context ကိုလက်ခံမယ်။โอเคถ้าဆိုလို့ရှင် data လေးလက်ခံပြီးသွားပြီဆိုတော့ဒါဆိုကျွန်တော်တို့ front list array လေးပေါ့เนาะ string array လေးကျွန်တော်အခုကဥပမာနမူနာနေနဲ့ data ပေးလိုက်တယ်ပေါ့เนาะကိုကြိုက်တဲ့ဟာတွေ parameter ပေးပြီးတော့ကိုကြိုက်တဲ့သူလိုပြလို့ရတယ်အခုကကျွန်တော်က xml နေနဲ့ string array ကျွန်တော်ထည့်ပေးလိုက်တယ်ပြီးသွားလို့ရှင်အဲ့ဒီ string array ရှိသလောက်ကျွန်တော်ပြမှာဆိုတော့သူ့ရဲ့ count ကို len အနေနဲ့ထားလိုက်မှာဒါဆိုရင်ကျွန်တော်ကဒီမှာ5ရောက်ထည့်လိုက်ရင်5ခုလာပြီးတော့ပြမှာပေါ့เนาะဒါဆိုရင်ပြမယ့် design file လေးကျွန်တော်တို့လေ layout file ကြီးတည်ဆောက်ရတော့မယ်โอเคအဆိုရင် layout file လေးကျွန်တော်တခုစောက်လာမယ်အဲ့ဒီ layout file လေးက recycler item ကိုကြည့်လို့ပြလိုက်မယ်ပြီးတော့ရင်ကျွန်တော်ဘာသုံးမလဲဆိုတော့ cat view လေးထုံးမယ်ပေါ့နော်ဆောက်လာကျွန်တော် cat view လေးရေးထားတယ်အဲ့တော့ cat view လေးသုံးမယ်ပြီးတော့ရင်သူ့ရဲ့ height ကို corner ထားမယ်ပြီးတော့ရင်သူ့ရဲ့ corner cat view ကဆို corner radius လေးကိုွေးလို့ရတယ်အဲ့လိုလုပ်ဖို့အတွက်โอเคဒါဆိုရင် add cut corner radius 4dp လောက်ပြလိုက်မယ်ပြီးတော့ရှင် margin က 5dp ပြလိုက်မယ်โอเคဒါဆိုလို့ရှင်ပြီးရင် cut elevation လေးလည်းထည့်လို့ရတယ် cut elevation ပေါ့နော် 3 လောက်ထားလိုက်မယ်โอเคဒါဆိုရင် cut view ထဲမှာဒီနေရာလေးရောသူက main layer တခုခေါ်ပြရမှာเนาะ cut view ထဲမှာโอเคဒါဆိုရင်ကျွန်တော်တငယ်ချင်းရဲ့ front name လေးတွေပြမယ်โอเคဒါဆိုရင် button လေးကိုနည်းနည်းလေးထားလိုက်မယ်touch view okay id okay ကျွန်တော်ဒီကောင်လေးကိုဒီကောင်လေးနေရာမှာလာပြီးတော့ sonora string နဲ့လာပြီးပိုင်းမယ်ပေါ့เนาะ okay ဒါဆိုလို့ရှိရင်ကျွန်တော်အခု adapter လေးကိုပြန်သွားမယ်ပြီးတော့လို့ရှိရင်ဒီ
ဒီ on create view ဟိုတာထဲမှာအဲ့ဒီ layout file ကိုခေါ်မှာအဲ့တော့အဲ့ဒီ on create view ဟိုတာရဲ့ method ကသူ့ရဲ့ return type က main view ဟိုတာဆိုတော့ကျွန်တော်တို့ရဲ့ဒီ holder class ကြီးပေါ့နော်အဲ့ဆိုကျွန်တော်တို့ကဘာလုပ်မလဲဆိုတော့အဲ့ဒီ holder class ကဘာလုပ်မလဲဆိုတော့ကျွန်တော်တို့က view လေးကို item ထည့်ပြအဲ့ဆိုအဆုံးကကျွန်တော်တို့ပြမယ့် layout file ကဒီ view အနေနဲ့ကျွန်တော်တို့လမ်းခေါ်မယ်လမ်းခေါ်ပြီးတော့မှ detail ကိုထည့်ပြလိုက်โอเคဒါဆိုကျွန်တော်တခါတဲ့ new ဆိုပြီးတော့မှ main view holder item မှာကျွန်တော်တို့ဘာလုပ်မလဲဆိုတော့ layout file လေးကို inflate လုပ်ပြရအောင်နော်အဲ့ကျွန်တော် layout file လေးကိုကျွန်တော်တို့လမ်းခေါ်ခြင်းနဲ့ဆိုလို့ရှိရင် layout inflator ကိုတုံးရပါမယ်ဥပမာ menu တွေကိုရှေ့က menu section မှာတော့ menu တွေကိုခေါ်ခြင်းနဲ့ဆိုရင် menu inflator ပေါ့နော် get menu inflator အဓိကပြအဲ့လားနဲ့ menu inflator ပဲအဲ့တော့အခုက layout ခေါ်မှာဖြစ်တဲ့အတွက်ကြောင့်မလို့ layout inflator ကိုတုံးရမယ်ပေါ့နော်layout inflator.front contest.inflate အတော့ဒါကိုပြခြင်းနဲ့ layout.recycler item ဖြစ်သွားရင် view glues root card fast spot ကဲဒါဆိုလို့ရှိရင်ကျွန်တော်တို့ရဲ့ဒီပြမယ်ဒီအစွမ်းက create လုပ်ခဲ့တဲ့ဒီ layout file လေးနဲ့ဗာရောက်သွားရင်လဲဆိုတော့ကျွန်တော်တို့ဒီ view footer class တွေကို parameter အနေနဲ့ထည့်ပေးလိုက်ပြီအဲဆိုဒီကောင်လေးကလူတစ်ခါပတ်မယ်ပြီးသွားရင်ဒီကောင်လေးကိုလာမယ် layout file လေးခေါ်မယ်ပြီးရင် view footer class ကိုလာပြီးတော့ပါလို့မဆိုရင်ပိုင်းပေးမယ်အဲ့ကျတော့ကျွန်တော်ရေးမယ်ပါလို့မလဲဆိုတော့ ID ထောက်ချက်ရှိတာလေးထောက်ပါမယ်အဲ့တော့အခုကျွန်တော်သုံးမှာကဒီ test view လေးကိုသုံးမှာပေါ့နော်အဲ့တော့ကျွန်တော်အဲ့ဒီ test view လေးကို ID ထောက်လိုက်မယ်โอเคအဆင် test view ဆိုတော့ name ပေါ့နော်အဆင်ကျွန်တော်အခုအဲ့ဒီ name လေးနဲ့ name ဆိုပြီးတော့မှ item ဒီ item view.find view by ID အဲ့တော့ ID.from name okay ဒါဆိုလို့ရှိရင်ကျွန်တော်တို့ ID လေးထောက်ပြီးသွားပြီဆိုတော့နောက်ဆုံးအဆင့်ဘာလို့မလဲဆိုတော့ data ပိုင်းတော့မယ် okay data ပိုင်းမယ်ဆိုတော့အဲ့ဒီကောင်ကဘာလေးနဲ့ပိုင်းမလဲဆိုတော့ holder ဒီမှာ holder object ကရှိပြီလား okay holder.name.setter ဆိုတော့ကျွန်တော်တို့ဒီ data တွေက data array တွေကလက်ရှိရောက်နေတဲ့ဒါလက်ရှိရောက်နေတဲ့ position okay ဒါဆိုလို့ရှိရင်ကျွန်တော်တို့ရဲ့ဒီ recycler updater ကပြီးသွားပြီအဲ့တော့အဓိကအဖြစ်ဒီကောင်လေးက data ပိုင်းမယ်ပြီးတော့ holder class ကကျတော့ ID ထောက်ချက်ချိတာထောက်မယ်လောက်ချက်ချိတာလုပ်မယ်ပြီးတော့လို့ရှင် on create view holder တော့ကိုပြမယ် layout file ကိုလမ်းခေါ်မယ် okay ဒါဆိုလို့ရှင်ဒါက recycler view updater ရေးပုံရင်းနှီးလေးကတရားလေးပဲဖြစ်ပါတယ် okay ဒါဆိုလို့ရှင်အဲ့ဒီ updater လေးကို recycler view ရဲ့ကိုကျွန်တော်ထည့်ပေးလိုက်မယ် set updater ဆိုတော့မှ updater အဲ့တော့ဒီနောက်ထပ်ဒီ recycler view အခု recycler view လေးကိုကျွန်တော် updater လေးထည့်ပေးပြီးသွားပြီဖြစ်ကြရဆိုအဓိကမြန်နောက်ဆုံး recycler view မှာအရေးကြီးဆုံးအရာတစ်ခုကဘာလဲဆိုတော့ layout manager ထည့်ပေးရမယ်အဲ့တော့ layout manager ထည့်ပေးရမယ်ဆိုအဲ့ဒီ layout manager နှစ်ခုရှိရယ် horizontal ပြမှာလား vertical ပြမှာလားအဲ့တော့ဒီ horizontal ပြခြင်းနဲ့ဆိုရင် recycler view မှာ horizontal ရှိတယ် sorry grid layout နဲ့ linear layout ဆိုတော့မှာနှစ်မျိုးရှိတယ် item တွေကို grid နဲ့ပြမှာလားဒါမှမဟုတ် linear လိုက်ပေါ့နော်တောင်လိုက်အနေနဲ့ပြမှာလားဆိုတော့ကျွန်တော်တို့ပြလို့ရတယ်အခုကျွန်တော်ကကျွန်တော်ဒီပုံစံတိုင်းဆိုလို့ရှိရင်ကျွန်တော် item တွေကို linear လိုက်ပေါ့နော်တောင်လိုက်အနေနဲ့ပြမှာပေါ့နော်โอเคဒါဆိုလို့ရှိရင်ကျွန်တော်ကဒီ recycler view ကို linear layout manager လေးဖေးလိုက်မယ် set layout manager ဆိုတော့ new linear layout manager ဆိုတော့ this ဘာကျွန်တော်တို့က grid layout manager လေးပြီးဥမာ grid light ပြခြင်းနဲ့ဆိုလို့ရှိရင် grid layout manager ပါเนาะဒါကကျွန်တော် linear light ပြမှာဖြစ်တဲ့အကြောင်းမလို့ linear layout manager โอเคဒါဆိုလို့ရှိရင်ဒါကျွန်တော်တို့ရဲ့ဒီ recycler view လေးက run သွားပြီပေါ့เนาะโอเคဒါဆိုရင်ကျွန်တော်တို့ run ကြည့်လိုက်ရအောင် come on come on okay ဒါဆိုလို့ရှိရင်အဓိကဖြင့် recycler view ကတော့အဓိကဖြင့်ဘာလို့မလဲဆိုတော့ loader updater လုပ်မယ်အဲ့ဒီ updater တိုင်းမှာကဒီ holder object တွေကို manage လုပ်မယ်ဘာလို့မလဲဆိုတော့ holder class လေးတခုလုပ်မယ်ပေါ့နော်ပြီးရင်ကျန်တာကကျွန်တော်သူ့ရဲ့ recycler view updater ရဲ့ဒီ building implementation လုပ်ပေးရတဲ့ method တွေပေါ့နော် okay ဒါဆိုလို့ရှိရင်ဒီမှာကျွန်တော်တို့ရဲ့ဟိုကနေရရသွားရသွားပေါ့နော်ပြီးရင်ကျွန်တော်ဒီကောင်လေးကို duplicate လုပ်လိုက်နည်းနည်း scroll ဆွဲလို့ရအောင်တော့ပြီးတော့လို့ရှိရင်နောက်ထပ်ဒီ recycler view ရဲ့အလုပ်လုပ်ပုံမှာကျွန်တော်ပြောဖို့ကြံနေခဲ့တာလေးတစ်ခုပါလဲဆိုတော့သူရဲ့ list view နဲ့မတူတဲ့အချက်ပေါ့နော်အဲဒီ list view နဲ့မတူတဲ့အချက်ကပါလဲဆိုတော့သူကဒီ list view ကဆိုလို့ရှိရင် list view ကကျွန်တော်ဒီကျွန်တော်တို့ item ပေါ့နော်သူ့ထဲမှာဥပမာအခုတရားပေးလိုက်တယ်ဆိုရင်အခုတရားကိုတပြိုင်တည်းထဲပိုင်းတာဒါကြောင့်မလို့ဒီ list view ထဲမှာအရင် item တွေများတဲ့အချိန်ကျလို့ရှိရင်သူကဘာဖြစ်သွားမလဲဆိုတော့ဒီ
ဘယ်လိုပြောရမလဲထစ်ထစ်ထင်းငေါထင်းငေါဖြစ်သွားပါဘောနော် score ဆွဲရတာမကောင်းဘူးဟို D recycler ဘယ်တော့ဘယ်လိုလုပ်လို့တလဲဆိုတော့ screen size ရှိတဲ့လောက်ပဲသူရဲ့ item တွေကိုပိုင်းပေးတာဥပမာကျွန်တော်တို့အခု100ပေးလိုက်တယ်ဆိုရင် list view လိုမျိုး100လောက်မပိုင်းဘူးဘယ်လိုလုပ်လဲဆိုတော့ဒီကိုစောက်ထားတဲ့ recycler item လေးပေါ့မူတည်ပြီးတော့မှဘာလုပ်တလဲဆိုတော့သူက screen size ရှိတဲ့လောက်အခုဒီမှာဆိုလို့ရှိရင်အခုသူ12ခုလောက်သူပြနိုင်နေဆိုရင်12ခုပေါ့နော်12ခုrecycle ဘက်ကိုဘိုင်းပေးလိုက်တယ်။ကြံတဲ့ကောင်တွေကိုမဘိုင်းသေးဘူး။အဲကြတော့ကျွန်တော်အပြီးရင်ဒီလိုလေး score ထပ်ဆွဲလိုက်ရင်နောက်တော့ထပ်ပြီးတော့ပေါ်လာတယ်၅ခုထပ်ပေါ်လာဆိုတော့အဲ၅ခုပဲဘိုင်းတာ။အဲကြတော့ तू ကလိုတလောက်ပဲဘိုင်းတာဖြစ်တဲ့ကြောင့်မို့သူ့ရဲ့ performance ကတော်တော်လေးကောင်းတယ်။အဲ list view တဲ့အဲ့ဒီအချက်ကပဲကွာသွားစေတာပေါ့နော်။အဲတော့ဒီ recycle view မှာဆိုလို့ချင်းအဓိကအပြင်သူ့ရဲ့အလုပ်လုပ်ပုံကရှိတလောက် screen size ရှိတလောက်ပဲ item လေးတွေကိုဘိုင်းပေးတယ်။ပြန် score ဆွဲတော့လား score app ပေါ်လားကောင် score down တော့လားကောင်ပြန်ပြီးတော့ပေါ်လာတဲ့ item လေးတွေပဲထပ်ပြီးတော့ bind နေပေါ့နော်ဒါကြောင့်မလို့သူရဲ့ score ဆွဲရတာတော်တော်လေးတဲ့ mind တယ်ပေါ့နော်အဲ့ဒါသူရဲ့ recycler view ရဲ့အဓိကပြအားသာချက်ပါဒါဆိုလို့ချင်း recycler view မှာအဓိကပြအနှစ်ချက်ရမယ်ဆိုရင် recycler view မှာအရင်ဆုံးလုပ်ရမှာဘာလုပ်မလဲဆိုတော့ updater လုပ်မယ်အဲ့ဒီ updater မှာကပြီးရင်ဘာလုပ်မလဲဆိုတော့ viewholder class ခုလုပ်မယ်ပြီးရင်ကျန်တာကကျတော့သူရဲ့ဒီ default recycler view updater ရဲ့ method တွေပါโอเคအဲ့တော့ဒီ method ကိုလည်းရှင်းပြပြီးသားပြီးဆိုတော့နောက်ဆုံးအနေနဲ့လိုတာကဘာလို့ဆိုရင်လေအောင် manager ပေးဖို့လိုတယ်လေအောင် manager က2မျိုးရှိတယ် linear လေအောင် manager ရှိတယ် grid လေအောင် manager ရှိတယ်အဲ့ကျတော့ကျွန်တော်တွေ linear လိုက်ပြနေတယ်ဆိုရင် linear လိုက်သုံးမယ် grid နဲ့ပြနေတယ်ဆိုလို့ရှိရင် grid လေအောင် manager သုံးမယ်ပေါ့နော်ဥပမာ row လေး2 row 3လို့ပြနေတယ်ဆိုရင် grid လေအောင် manager ဆိုမှထည့်အဲ့ဒီကောင်နဲ့သုံးလို့ပေါ့နော်โอเคဒါဆိုလို့ရှိရင်ဒါက recycler view ရဲ့အကြောင်းကိုကျွန်တော်ပြပြပေးတာဖြစ်ပါတယ်โอเคနောက်ထပ်ဗီဒီယိုမှာပြန်လည်းဆုံတွေ့မယ်နော်အားလုံးကျေးဇူးများကြီးတင်ပါတယ်